အမကန်ကိုနားဆင်နေတဲ့သောတာရှင်များအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေရှင်။သောတာရှင်တွေအတွက်ကျမ်းမာရေးနဲ့သက်ဆိုင်တဲ့သိလူရမီတိုင်းရင်းစီဆိုတဲ့အစီအစဉ်ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ဒီအစီအစဉ်ကတော့အနေနဲ့ရရက်ကကျမ်းမာရေးနဲ့သက်ဆိုင်တဲ့မင်းမြန်ထားတဲ့စာလွှာတွေကိုပြန်လည်ဖြည့်ချားပေးနေတဲ့အစီအစဉ်ကောင်းတစ်ခုပဲဖြစ်ပါတယ်။ပြန်လည်ဖြည့်ချားပေးမယ့်သူကတော့မြန်မာတိုင်းရင်းစီဆရာကြီးဆရာကြီးဦးရဲ့အောင်ပဲဖြစ်ပါတယ်။ဆရာကြီးမင်္ဂလာပါမင်္ဂလာပါသူမောင်ပါဟုတ်ကဲ့ပါဝိမုံတို့တင်ဆက်နေတဲ့ဒီသီလိုရမေတိုင်းရင်းစီဆိုတဲ့အစီအစဉ်ကဏ္ဍမှာဒီတစ်ခါမှာတော့ဒီကြောက်ဆောင်ဆန်းကြေးရွာမှာနေထိုင်တဲ့ကိုအေးနိုင်ရာသူ့ဇနီးအတွက်မေးထားတာဆရာကြီးဟုတ်သူ့ဇနီးမအေးမှုတဲ့အသက်44နှစ်အတွက်မေးမြန်းချင်တာပါတဲ့ပြေဆုံးချိန်ခါသတိထားပွဲရပါတော့ဟုတ်ကဲ့ဆရာမြေပေါင်းသမီးများယူဝါအားဖြင့်42နှစ်နဲ့48နှစ်ကြာလောက်မှာဆရာတို့ညမတိုင်းရင်းတွေတွေ့ဆုံးတတ်တယ်နော်ဟုတ်ကဲ့ဆရာထားပါလို့အစာပြောခြင်းနဲ့နော်ဟုတ်ကဲ့သူအားတဲ့အခုမလေးရှားမှနေပါတယ်တဲ့အရင်လဲဆရာယူမေးမှုပါတယ်ကျွန်တော်ဇနီးရဲ့မျက်နှာကပြည့်ရောင်နေပါတယ်တဲ့ဂျိုလဲထိုးပါတယ်ဟုတ်တယ်မြုပ်သီးစားရင်အဆက်စားရင်ပိုပြီးမျက်နှာရောင်ပါတယ်စီးလဲနေပါတယ်မြုပ်သီးစားရင်စီးနေတယ်လို့ဝမ်းလဲချုပ်ပါတယ်တဲ့ရှောင်ရံဆောင်ရံပြောပြပေးပါ FM ပကံအဖွဲ့သားအားလုံးနဲ့တကွဆရာကြီးဥယျာဉ်အောင်ကျမ်းမာချမ်းသာပါစေခင်ဗျာတဲ့ဟုတ်ပြီမှတ်မိတယ်ဆရာတို့ဟိုအတန်နဲ့ပြန်လွှင့်စေခါလေဟုတ်ကဲ့ကြာမေးဘူးတဲ့ဟုတ်ကဲ့ဒီမေခွန်းရဲ့တဘာဝကတော့တမီးရဲ့သူကအဆက်စားရင်ဖြစ်တယ်ဟုတ်ကဲ့စီအောင်ရင်ဖြစ်တယ်စီအောင်နဲ့ဝဲလဲချုပ်တယ်ရီဘူးကအားဖြင့်ပြောလို့ရှိရင်စီတို့ဝဲတို့ချုပ်သွားရင်ချုပ်သွားရင်တန်တက်တယ်နောက်တစ်ခုကမိန်ကလေးတွေကြတော့သွေးပါထဲစဉ်းစားရရင်သွေးပါနော်ဟုတ်ကဲ့ဆရာအဲ့တော့မှန်နေတော့မှပဲကြံတာရှိတယ်ဝင်သွားတယ်မှန်တယ်ဝင်ကြံတတ်တယ်ဟုတ်ကဲ့ဇာတိပေါ်တာမှန်တယ်ဇာတိကြံတတ်တယ်စီးသွားတယ်စီးကြံတယ်ပေါ့အဲ့ကြံတာဟာစီးပညာမှာမလားလို့ခေါ်တယ်အညစ်အကြေးဟုတ်ကဲ့အဲ့ဒီအညစ်အကြေးတွေဟာဘယ်တော့မှအောက်မလဲဘူးအထက်ပဲဆန်တာအထက်ဆန်တဲ့အခါမှာသူကတော့မျက်နှာအန်းနာလေးလောက်ပဲပြောတာပေါ့နော်ခေါင်းတစ်ချမ်းကိုက်ထားတို့မျက်စိတွေမှုံဝေးတည်တာတို့စပင်းတွေကျွတ်ထားတို့ကဖြစ်နိုင်ပါတယ်ဟုတ်ကဲ့အဲ့တော့အဲ့ဒီအတွက်ကတော့အပူဆက်ရှောင်းပါအထူးသဖြင့်တော့အဲ့မလေးရှားတို့စင်ကူတို့ကမှများသွားဖြစ်ကိုဘာကိုချက်ပြုတ်မစားကြအောင်လေဟုတ်ကဲ့ဆရာလမ်းမှာသွားတဲ့ခါမှာ take away ပေါ့တမီးဟုတ်ကဲ့ take away ကိုဘယ်မှာပဲကြည့်လိုက်ကြည့်လိုက်ဘာပါလဲဆိုရင်အကြော်ပါတယ်အကြော်ပါတယ်ဟုတ်ကဲ့ကျက်ဆိုလဲကျက်ကြော်ငါးဆိုလဲငါးကြော်အမဲဆိုလဲအမဲကြော်အကြော်လေးနဲ့အသီးရွယ်လေးပါတယ်နော်ဟုတ်ကဲ့အဲ့ဒီအကြော်ဟာအထူးသဖြင့်အထက်ကိုဆံမှုအတွက်သိသိကြတယ်ဟုတ်ကဲ့ဆရာကျွန်တော်အဲ့ဒါကိုရှောင်းနေသမျှကြိုးစားရှောင်းကြည့်ပေါ့နော်ဟုတ်ကဲ့သူကဂျိုးလဲထိုးတယ်ဆရာအဲ့ဒါလဲခုနအတူတူပဲတမီးရဲ့အထက်ကိုဆံတယ်ပဲနာဆိုင်ပြောတယ်ဂျိုထိုးမယ်ခေါင်းတစ်ချမ်းကိုက်မယ်ဟုတ်ကဲ့တချို့ဆိုရင်အသာလှုပ်တယ်ရက်ခုနေဇက်ဇက်ဇက်တမင်းတို့ဂျုံမှာနော်ဟုတ်ကဲ့ပါလို့ဇက်ဇက်ဇက်တချို့ဆိုရွေ့တော့သွားတတ်တယ်နော်ဟုတ်ကဲ့အဲ့ဒါတွေအတွက်ကတော့ခုနကတော့ဆိုင်ပြောတဲ့အဲ့ဒီအကျော်ကိုဖြေနိုင်တာလေသူတို့ရှိမှဒင်ဂျင်ရှိတယ်တမင်းဒင်ဂျင်တောက်တယ်နော်ဟုတ်ကဲ့ဆရာနောက်ပဲနုတောက်တယ်နော်ပဲနုရလဲရလွယ်တာပေါ့နော်ဟုတ်ကဲ့ဒင်ဂျင်ပဲနုတောက်တယ်နော်အကယ်၍များကိုယ့်အိမ်မှာကိုဝမလေးရင်ပေါ့ဟုတ်ကဲ့ဆရာညမဒလီထုံနဲ့ဆင်လာပေါ့နော်ဟုတ်ကဲ့အိမ်များရမကြီးသေးနဲ့တညင်းနဲ့ဖြော်ရည်လေးတစ်ခွတ်တစ်ခွတ်မှတောက်နိုင်ရင်မကြီးဖြော်ဒီမှာတော့မကြီးဖြော် ready made ကြီးရှိနေတယ်ဟုတ်ကဲ့ဆရာဘာလဲရှင်အဲ့လိုတောက်တင်ပါတယ်နောက်ပူတောက်တင်တာကတော့အဲ့ဒီမှာအုံနုရီအုံနုရီနေရာတိုင်းမှာရှိတယ်နောက်ပဲနုဟုတ်ကဲ့ဆရာအဲ့လိုအစာမျိုးမှန်မှန်စားပြီးရင်ခုနအကျော်လျှော့မယ်ဆိုရင်ဒီသမီးလေးရဲ့ယောဂဝေနာလွတ်လည်တက်တာပါမှတည်ကြတဲ့သမီးဟုတ်ကဲ့ဆရာနောက်ဝမလေးလိုများလိမ့်နိုင်မယ်ဆိုရင်ပေါ့နော်ဟုတ်ကဲ့ဆရာကိုမြမရိုးရာနေ့အခါမှာအလုပ်ခွင်မှာမတင်တော့ညအဲ့ရဝင်မှာတနခါရေကြဲကြဲလေးလိမ့်ပြီးအိတ်တင်ပါတယ်တမီးရဲ့ဟုတ်ကဲ့ဆရာအိတ်လိမ့်ပြီးအိတ်တင်တယ်နောက်တစ်ခုကကိုဖကိုချက်ပြုတ်စားနိုင်တဲ့အခြေအနေရှိရင်လည်းပဲကိုဖကိုချက်ပြုတ်စားတဲ့အခါမှာပေါ့နော်ဖြစ်နိုင်လို့ရှိရင်အကြော်ကိုရှောင်ပြီးတော့ပြုတ်ထားနှက်ထားပေါင်းတာချက်ထားကိုစားမယ်ဆိုရင်ဒီမျက်နှာအန္တာခေါင်းကိုက်တာဂျူထိုးတာဟာလေလေလေးပြောက်သွားပါပြီ။ဟုတ်ကဲ့ဆရာ။ဒါဖြစ်လို့လဲဆိုရင်ဆရာကြီးမြတ်တိုင်းရင်စီမှာကစေးတမြအာကိုတာတမီးတို့ကြားဦးမှာအစာလဲစေးစေးလဲစေးလဲအစာ။ဟုတ်ကဲ့ဆရာ။အဲ့ဒါတော့အများကြတာပေါ့နော်။ဟုတ်ကဲ့ဆရာ။နောက်မှကတ်နေတဲ့အဓိပ္ပာယ်တစ်ခုရှိတယ်တမီးရဲ့။အဲ့ဒါဘာလဲဆိုတော့အစာလဲစေးစေးလဲအစာလို့ပြောသူမတည့်သောအစာသည်ဘေး။ဘေးဟုတ်ကဲ့။အနီးကပ်ဘေးသည်မတည့်သောအစာအဲ့ဒါကိုနားလဲပြီးဆိုရင်အစာအာဟာရဟိုမှာတန်ဖိုးထားတာပေါ့တမီး။ဟုတ်ကဲ့ဆရာ။ဒါဆရာကြီးမြတ်တိုင်းရင်စီဆရာကြီးများက
မိသားစုကျန်းမာရေးအတွက်ပြောတဲ့စကားလုံးလေးရှိရနော်ဟုတ်ကဲ့ဒီဘုရားကိုစေကမ်းလို့မြင်ပါဟုတ်ကဲ့ဆရာဟုတ်ပြီအေရှင်မတယောက်ဇီးကိုသွားရင်ဇီးချင်းအောင်ပေါ့အပြန်ကြရင်အစထတဲ့ဝင်လာဇီးချင်းအောင်ဖြစ်အောင်ဝင်ပါအဲ့ဒါဆိုလို့ရှိရင်အစာဟာဈေးဖြစ်သွားမှာသိကြပါတယ်လို့ဆရာကြီးပြောတာအများကြီးကရှောင်းမှာအကျော်ရယ်အဆက်ရယ်ရှောင်းမှာစားပြရမှာအချင်းခါပါတယ်ခုနဆရာကြီးပြောတဲ့အချက်လေးတွေကဒါမှတ်မှန်လေးစားရင်တင်းနင်းကနေ၃ဘတ်ပေါ့နော်တလားတော့မကြည့်ပါဘူးတလားတော့၃ဘတ်လောက်စားလိုက်ရင်ကိုတိတိတတ်တာကိုတက်တာပြောက်ခဲ့မှာပါလို့ပြောတယ်ဟုတ်ကဲ့ဆရာကြီးပြောတဲ့အချိန်မှာလေအုံးစင်းရည်နုကိုတောက်ပေးလို့ရရဆိုတော့ဒီအုံးစင်းရည်ရောဟိုနေ့တိုင်းလားဘလို့တစ်ဘက်ကိုဘယ်နဲ့ချိန်လောက်တောက်ရလဲ၃ချိန်လောက်၃ချိန်လောက်ဆိုပြည့်စုံတယ်ပြည့်စုံပါနော်ဟုတ်ဒါမှအုံးစင်းရည်လို့ပြောတာတဲ့နားမရှမ်းစရာအုံးနုရည်နော်အုံးနုရည်ဟုတ်ကဲ့အုံးနုရည်အုံးစင်းဆိုတာအထက်မှာအစနေတွေ့ဟုတ်ကဲ့ခွဲဝယ်လို့ရတယ်ဟုတ်ကဲ့ဇွန်းချစ်လို့ဒီမှာတော့ဇွန်းချစ်ပါလို့ဟုတ်ကဲ့အထက်မှာအစမတွေ့သေးဘူးလေဟုတ်အဲ့ဒီရပူပြီးတော့အုံးနုရည်လေးပေါ့စီကိုပူပေါ်ပေါ်လောလောနဲ့ပေါ်ပေါ်တည်သွားရဲ့အပူငိမ့်တာပေါ့တမီးရဲ့ဟုတ်ကဲ့အုံးနုရည်ပါနော်ဟုတ်ကဲ့ပါဆရာကြီးအခုလို့ဖြည့်ကြသွားတယ်မြန်မာတိုင်းဆေးဆရာကြီးဆရာကြီးဦးရန်အောင်ကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်ဟုတ်ပြီဗျာဆရာကြီးရဲ့လည်း FM ကန်နဲ့ထိဆက်တဲ့မြတ်သူတွေအကျိုးပြုတဲ့သူတွေအားလုံးကိုအစာဝအနာကင်ပါရရှင်းပါစေလို့မေတ္တာပို့FM ကန်ကိုနားဆင်နေတဲ့တောတာရှင်များအားလုံးလည်းကျဲမချင်းဒုက္ခအပြပြနဲ့ပြည့်စုံနိုင်ကြပြီးတော့အစာဝအနာကင်းပျာကီရှင်ကြပါစေရှင်